ရခိုင်ပြည်နယ်မှာဂွေးတိုင်းကိုဆက်သွယ်ထားတဲ့အမ်ဘရန်လမ်းပိုက်မှာလုံခြုံရေးယူထားတဲ့စစ်ကောင်စီရဲ့ကင်းစခန်းနှစ်ခုကိုတော်လန်ရဲ၃ဖွဲ့ပူးပေါင်းတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ကောက်ကြီးရွာထိုက်ဘုံဘောလမ်းစုံနဲ့မိုင်းတိုင်း၁၁မှာရှိတဲ့စစ်ကောင်စီကင်းစခန်းနှစ်ခုကိုနိုဝင်ဘာ၅ရက်နေ့မှာလူထုတော်လှန်ရေးမဟာမိတ်အင်အားစု PRA မကွေးအယိုးရှင်ကာကွယ်ရေးတပ် ACDF နဲ့မင်းဘူးခရင်အမှတ်နှစ်တိုင်းရင်တို့ကပူးပေါင်းတိုက်ခိုက်ခဲ့ကြပါတယ်နယ်လေ7နိုင်ကျော်မှာစက်တင်ကမိနစ်30ကြာတိုက်ခိုက်ပြီးနောက်စစ်ကောင်စီဘက်ကလည်းစစ်ကူတွေနဲ့နှစ်ဖက်ညှပ်ပစ်ခြင်းနဲ့ရေကန်လေကြောင်းကာကွယ်စခန်းကအမြောက်ကြီးတွေနဲ့ပစ်ခတ်တာတွေကြောင့်တော်လန်ရေးတပ်ဖွဲ့3ဖွဲ့မှာတပ်ပြန်ဆောက်ခဲ့ရကြောင်းသိရပါတယ်စစ်ကောင်စီရဲ့စစ်ကူတွေကြောင့်အဒီကင်းတဲ့နှစ်ခုစလုံးကိုအပိသရှင်းလင်းရေးမလုပ်နိုင်ခဲ့ပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်12ဦးလောက်သေဆုံးသွားပြီးဒဏ်ရာရရှိသူတွေကိုနဲ့ရေကန်လမ်းဟောင်းအတိုင်းကားဆိုင်ကယ်တွေနဲ့သေထုတ်သွားကြောင်းဆိုပါတယ်အရာဝတီအနောက်ဘက်ခြမ်းဒေသကိုထိန်းချုပ်စိုးမွနိုင်ရေးဟာတော်လန်ရေးအားစုတွေရဲ့စီးရဲရည်မှန်းချက်ဖြစ်ပြီးလက်ရှိအမ်ဘရန်လိုင်းပိုင်းထိန်းချုပ်နိုင်ရေးဟာလည်းစီးရဲရည်မှန်းချက်ရဲ့ရှစ်ပြေလှောက်ရှားမှုဖြစ်ကြောင်းသိရပါဗျ။နောက်ထပ်နေရအသီးသီးမှာရှိတဲ့စစ်နေဝန်တိုးရှစ်လာမှုနဲ့အတူတညီတညွတ်တဲ့စုပေါင်းအကောင့်တွေဖော်သွားမယ်လို့မကွေ့ PRA နဲ့ရိုးရှင်းတပ်မင်းဘူးခရင်တပ်တို့ကပူးပေါင်းထောက်ပြန်ထားတာဖြစ်ပါတယ်ခင်ဗျာ။ဟယ်လိုโอ้อาจารย์